มันน่ากับว่าซ้ำมันน่ากับว่ามันเศร้าเลยไอ้อะไรน่าจะจันนอกาจันนอเนี่ยมีอาการยาวลูกขอเลยจันนอที่มาแต่เนี่ยแต่ยาวไปบ่เนาะจันนอกาที่มา international business management แต่เนี่ย BBA program แต่เนี่ยบ่ฮะจันนอยาทาร์เรสคอลาชิกาตัวไทยเนี่ยเนี่ยเส้นเนาะจันนออันนั้นเนี่ยไม่ไม่แบบตัวรันตันแมนกองลูกขอเลยตัว 100% บ่ตัวจันนอจูเชนฟีที่พยายามไปดีอ่ะไม่รู้อ่ะแม้จันนอ living expense ไม่เอาพี่ว่าตอนนี้โก้ตัวบัตร2,200ไปอ่ะเลยด่าเรา insurance บ่ด่าสคอลาจ้างอะไรไปอ่ะบ่เนาะด่าจันนอสคอลาบ่ฮะตัวนี้กูเป็ด2,200โอเคดาโหอินชูแอนด์ด้วยตรุบอกว่าเราอินชูแอนด์เนี่ยทิวชั่นฟรีอ่ะตะตะหลุบอกไอ้จังจังอินชูแอนด์โบไปอ่ะป่ะ2,200โอเคตูก็เราเจอกาละตรงอ่ะเราอ่ะ2022ตัวชอตตาซะเราเนาะ2022อินเทคโกชอตตาซะเราเนาะว่า4မျိုးရှိတယ်เราประมาณตะคู่ရှိတယ် ASEAN Grand ဆိုပြီးတကူရှိတယ်ตูอ่ะทิวชั่นฟรีတောင်းလောင်းอ่ะไปเสียမလို့ပြီးတော့တလားကို living expense ပေးတယ်ပြီးเราหาရှိတယ်မတနမကွန်းရှိတယ်ตูก็ทิวชั่นฟรีလောင်းอ่ะไปเสียမလို့အဲ့မဲ့တော် living expense မပေးဘူးကျွန်တော်အောက်မှာ goal ဆိုတာတကူရှိတယ် goal ကကျွန်တော်တို့တော့က 50% အခုက 40% ဖြစ်သွားခြင်းတယ်ပြီးတော့ goal အောက်မှာ saver ဆိုရှိတယ် saver က30% လား 25% လားအဲ့ဒါကျွန်တော်မသိကြဘူးပြီးတော့အမှမှတူအလို maintain လုပ်ရမယ့် GP ရဲ့ရှိတယ်ကျွန်တော်ဟာဆို 3.5 maintain ရမယ်လို့အောက်ကဟာဆို3အခုအောက်ကဟာဆို 2.5 ပေါ့အဲ့လိုမျိုးရှိတယ်ဆင်းဆင်းဟုတ်ဟုတ်တယ်ကျွန်တော်ဟာက 100% ကဒီမှာအကုန်ပေါ့နော်ဒီမှာဟိုဆက်မဆက်တစ်ခုမှပေးရမယ့်ဟာအကုန်လုံးသူကဟာပေးရဆိုတော့ insurance ကလွယ်ဟုတ်ကျွန်တော် pro scholarship လျှောက်တော့သူတို့ကျွန်တော် email ပို့လိုက်တယ်အဲ့တော့ whatsapp မှာလည်းဝင် share လို့ရတယ် ism UGCC ism scholarship လို့ရေးလိုက်တော့ google မှာပေါ်လာတယ်မဟုတ်ကျွန်တော်တော့အဲ့ဒါအဲ့လိုမလုပ်ပဲねကျွန်တော်ကကြောင်း email ကိုလမ်းပေးလိုက်တယ်ကျွန်တော် scholarship လျှောက်ချင်တယ်ပေါ့နော်ဘာတွေလို့လဲဆိုတော့ तू က scholarship လျှောက်တာတဲ့ဒီကြောင်း admission နဲ့ပဲတွဲပြီးလျှောက်ရတာတဲ့အဲ့တော့ तू admission မှာက तू step လေး၄ခုရှိရဗျာဟိုကျွန်တော် normal step ပါပဲသူရဲ့ application form ရှိမယ်ပြီးတော့ပါလဲ passport တို့ english စာတို့ပေါ့ဗောနော်အဲ့ဒါရိုးရိုးလေးချက်ပြင်တော့အောက်ကနှစ်ချက်တိုးလာ scholar လျှောက်မယ်ဆိုရင်တဲ့ဒီအောက်ကနှစ်ခုပို့ရေးပါတဲ့အဲ့နှစ်ခုကပါလဲဆိုတော့သူက cv ဒါမှမဟုတ် portfolio ဒါမှမဟုတ် personal ပြီးတော့ personal statement အဲ့နှစ်ခုပေါ့အဲ့နှစ်ခုတွဲပြီးပို့ပေးလာရဆိုရင်ဒါ scholar လျှောက်တယ်လို့သူတို့ကယူဆတယ်ဗောလေအဲ့ဒါဆိုရင်သူတို့ကတခြား process တခြား step တွေထည့်ပြီးတော့စဉ်းစားပေးတယ်ဗောဒါပါပဲသူလျှောက်ရတဲ့ဟာဟုတ်ကျွန်တော်တို့အခု process နည်းနည်းပြောင်းသွားတယ်ကျွန်တော်တို့တုန်းကကျွန်တော်အဲ့ဆိုတော့6ခုပို့လိုက်တယ်အဲ6ခုပို့လိုက်တယ်ပို့လိုက်ပြီးတော့သူတို့ဘက်က interview ရှိမယ်အဲ interview ကိုဖြည့်ပြီးတော့အဲ interview ကမူတည်ပြီးတော့ तू က 100% ပေးမလားတပြောင်းမှမပေးဘူးလား 30% ဆိုတော့ go ပေးမလား save ပေးမလားပြန်ပြီးဆုံးဖြတ်တယ်ကျွန်တော်တို့ခေတ္တကအခုဒီ August မှာဝင်လာတဲ့လူတွေနဲ့ကျွန်တော်စကားပြောကြည့်သူတို့မှာတဲ့ step က30ဖြစ်သွားတယ်တဲ့ပထမဆင့်ကကျွန်တော်တို့လူတွေပဲ6ခုပို့ရတယ်ဒုတိယဆင့် interview ဖြစ်ရတယ်ဒါပေမဲ့အဲ့ interview မှာသူက data mine မလုပ်သေးဘူးသူကလူထက်စစ်ချတယ်တဲ့ပြီးတော့မှအဲ့ကစစ်ချလာတဲ့လူကိုတတိယ interview ပေါ့အဲ့မှာမှထပ်မေးပြီးတော့ scholar ပြန်ပြီးတော့ဟိုဟာဟို percentage ပြန်ပေးတယ်ပေါ့ပေးရင်လည်းပေးရင်မပေးရင်လည်းမပေးဘူးပေါ့ဟုတ်ကဲ့အဲ့ဆို interview က2ခုဖြစ်သွား interview 2ခုဖြစ်သွားတဲ့ပုံစံမျိုးပေါ့ဟုတ်တယ်ဟုတ်အဲ့လို essay တော့မရှိဘူးဒါပေမဲ့အဲ့လိုကိုယ့်ကနေဆက်သွက်ပြောတယ်ကိုယ့်ကနေကို describe လုပ်ရတဲ့ဟာမျိုး statement of purpose ပေါ့နော်ဟိုကိုယ့်ကနေကိုတော့မဟုတ်ဘူးဘာလို့ဒီလိုမျိုးလုပ်ချင်တာလဲဆိုတဲ့ဟာမျိုးလေးကိုရေးပေးရတဲ့ဟာမျိုးတော့ရှိလိမ့်မယ်ဟုတ်အဓိကစကောလာလျှောက်တာအရေးကြီးဆုံးကဒီ relevance ဖြစ်မှုပေါ့နော်တချို့လူတွေတိတ်ပြီးတော့အလေးမထားတာသူတို့ဟာလို့ပဲကျွန်တော်ကတော့ဒါဒီ scale တွေရှိရပါရှိရဆိုပြီးတော့ပြောရတယ်ဒါပေမဲ့ဟိုဘက်ကနေပြီးတော့ဟိုဘလို့လူမျိုးရှာနေလဲဆိုတော့သူတို့ဘာမှဟိုတိတ်ပြီးနည်းနည်းလေးဟိုချော်သွားတယ်ပေါ့နော်သူတို့ relevance မဖြစ်တတ်ဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်အတိတွေထဲမှာအရန်တော်ပြီးစကောလာမရလို့မျိုးလဲကျွန်တော်တွေ့ဘူးတယ်ဒါပေမဲ့အဲ့လိုမျိုးလူမျိုးတွေ့ဘူးတယ်ဒါမှမဟုတ်ရင်ဟိုဘက်ကတိုင်းလည်းမတော်ဘူး academy လည်းအဲ့လောက်ချင်းမတော်ဘူးဒါပေမဲ့စကောလာရရောအကြီးရရောအဲ့လိုမျိုးလည်းတွေ့ဘူးအဲ့တော့အဓိက relevance ဖြစ်မှုပေါ့နော်သူတို့ဘက်ကဘယ်လိုလူမျိုးရှာနေရလဲလဲမလားအဲ့တော့အဲ့လိုရှာနေတဲ့ဟာမျိုးအရင် final လုပ်ပြီးတော့မှကိုကအဲ့ဟာလေးနဲ့နည်းနည်းလေးပေါ့နော်ဟိုကိုဟာလေးကိုကွန်ပြီးတော့ရေးနိုင်ရင်တော့အဆင်ပြေသွားမယ်လို့ထင်တယ်အဓိကကို scale စီကြီးပဲမဟုတ်ဘူးသူတို့ဘက်ကဘယ်လိုလူမျိုးရှာနေဟာဆိုအဓိကပေါ့နော်ဟုတ်သူတို့ကအဲ့မှာကအဲ့လောက်ကြီးအများကြီးတော့မမေးတော့ဘူးဘာလို့လဲဆိုတော့သူတို့ကဟိုမှာလဲဒီ statement purpose ဆိုပေါ့နော် assess လုပ်ပြီးသားဆိုတော့လေဒီဘက်မှာကျတော့ကိုယ့်နဲ့ကိုဘယ်လိုကိုအကြောင်းပြောပြပါ strength တွေပါရှိလဲ weakness တွေပါရှိလဲဘာလို့ဒါကို tighten တာလဲကျွန်တော်တို့ normal interview ပေါ့ဗျာ job interview ပုံစံမျိုးပဲပေါ့အဲ့လိုမျိုးလေးပါပဲဒါမဲ့အခုကနှစ်ခုနှစ်ဆင့်ဖြစ်သွားရဲဆိုတော့အမှတော့မေကွန်းနေနေတော့ပါမယ်ကွန့်မယ်ထင်တယ်အဲ့ဒါကျွန်တော်တိတ်ပြီးတော့မသိဖြစ်တော့ဒီဘက်နှစ်ကြတော့ကျွန်တော်ရှောက်တော့အဲ့လောက်ကြီးတော့အခက်အခဲတော့မရှိခဲ့ဘူးဒီ
ပြောမယ်ဆိုရင် scholar တွေကပြောမယ်ဆိုရှောက်ကျွန်တော်တို့ဆိုအဲ့လိုရှောက်ထားရှောက်ရှောက်ထားရရှိရဗျာအဲ့တော့ဘာမှတော့အခက်ခဲတော့မရှိပါဘူးအဲ့လိုရှောက်လိုက်တော့သူတို့က process တွေအကုန်ပြီးသွားတော့သူကျွန်တော်တလားလားမသိဘူးဆောင်ခိုင်းတယ်အတလားကြာလဲကြာသူတို့က congratulation ပေါ့နော်100%နဲ့ဝင်ခွင့်ရပါပါပြီ confirm email ပြန်ပို့ပေးပါဒါအဲ့ဒါရောက်လာတန်းရောက်လာဘာမှထပ်ပြီးရှောက်ဆံလို့တော့ဟုတ်အဲဆော့ဆော့ကပြောတဲ့ relevance ဖြစ်အောင်လို့ပြီးတော့ကိုယ့်အနေကိုoh define လုံးနိုင်အောင်လုပ်ပေါ့เนาะဘာတချို့ရေဆိုရေးကြတယ်ပေါ့เนาะ I'm a unique individual ပေါ့ဒါပေမဲ့ဘလို့ unique ဖြစ်တာလဲပေါ့သူတို့မပြောတတ်ဘူးပေါ့เนาะအဲ့တော့ unique ဖြစ်တယ်ဆိုဘာကြောင့် unique ဖြစ်တာလဲဥမာတချို့ဆိုမှာ engineer ရင်းဒါဒီ UDCC အတွက်တယ်မဟုတ်ဘူးပေါ့เนาะဥမာ engineer ရင်းဆိုရှောက်ကြအာကျွန်တော်က engineer ရင်းတအားစိတ်အားထက်သန်တာပေါ့เนาะအဲ့စာအကြောင်းကတော့ကျွန်တော်လည်းရေးတတ်တယ်ဗျာဒါပေမဲ့ဘလို့စိတ်အားထက်သန်တာလဲငငယ်လေးတည်းကကျွန်တော်တို့ CD ကိုဒီ CD စက်ကြီးကိုဖွင့်ပြီးတော့ပြင်လိုက်လို့မျိုးလားသိရမလားအဲ့လိုမျိုးပို့ပြီးတော့ describe လုပ်ပေးနိုင်တယ်သူတို့ကပို့ပြီးတော့ယုံတာပေါ့လေမဟုတ်ဘူးနော်သူတို့ကထောင်ကျော်တဲ့ဟာတွေကိုဒီစာကြောင်းတွေကမြင်မှုပြီးသားဆိုတော့လေအဲ့ဟာလေးပါပြီးတော့ information ရှာနိုင်စမ်းပေါ့နော် information ပို့ရှာနိုင်တဲ့လူကပို့ပြီးတော့တာသွားမှာပဲပေါ့နော်အသုံးမှုပေါ့ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကျေးဇူးများတင်ပါဟုတ်ကျေးဇူးပါဟုတ်ကဲ့ဟုတ်ဟုတ်